င်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။နှုတ်ကပတ်တော်ဆင်ခြင်နှာထောင်ရေးခွန်အာယူပူရန်အတွက်ခွန်အာယူစရာတမချန်းဆောင်မှခန္ဓာလေးကိုအပတ်စဉ်ထုံးလွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နှုတ်ကပတ်တော်ကိုကြားနာခံယူပူရန်အတွက်စိတ်လုံသားများကိုပြင်ဆင်ဖို့ခန္ဓာလောက်ဆုတောင်းဆက်ကပ်ကြပါစို့။တရှင်မြင့်မြတ်ဆုံးလွှင့်တော်မူ၍ဒါမီတရားစီရာချစ်တော်မူသောဘာကိုယ်တော်ပြင်ဆင်ပေးသောဤနေ့ရက်တဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါရဖပါကိုယ်တော်ပြင်ဆင်ပေးတဲ့နေ့ရက်မှာလည်းကျမ်းမာစွာဖြင့်နှုတ်ထခွင့်ရတဲ့အတွက်ကိုယ်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါ၏ဆက်လက်ပြီးတော့ဒါမျိုးနှုတ်ကပတ်တော်ကြားနာခံယူတဲ့အခါမှာလည်းဉာဏ်ပညာခွန်အားချပေးမသဒနာတော်မူပါဒါမျိုးအသက်တာထဲမှာဆွေးမြေစွာခံယူနိုင်ရသောအခွင့်အရေးတကွာတုတ်တန်စကားများအားဖြင့်လည်းကိုယ်တော်ပြောသောအရာများကိုလှုပ်စေလိုသောအရာများကိုတိကျစွာသိရှိလျက်ဒါသည်အတ္တမှာလောက်ဆောင်နိုင်ပါမည်အကြောင်းလဲခွန်အားပေးလျက်လံပြပါမည်အကြောင်းအချိန်တိုင်းကိုစက္ကတဲ့အခါမှာသရှင်တော်မူသောသခင်ယေရှုခရစ်တော်ဘုရား၏မြတ်သောနာမကိုအမိပြု၍ဆုတောင်းပါ၏ဘာမြတ်စွာသောဘုရားသခင်အာမင်တုတ်တန်ချံအခန်းကြီး28အခန်းငယ်1မှ29နတ်ဖြန်နေကိုအမိပြု၍မဝါကြွားနှင့်တရက်အတွင်းတွင်အဘယ်သို့ဖြစ်လိမ့်မည်ကိုမသိနိုင်ကိုတိုင်ကိုကိုမချီးမွမ်းဘဲသူတပါချီးမွမ်းပါလေစေကိုနှုတ်နှင့်ကိုကိုမချီးမွမ်းဘဲကိုနှင့်မဆိုင်သောသူတပါချီးမွမ်းပါလေစေကြောင်နှင့်သဲသည်လေး၏မိုက်သောသူ၏ဒေါသသည်ထိုနှစ်ပါးထက်တာ၍လေး၏မာနသည်ကြမ်းကြုတ်သောသဘောရှိ၏ဒေါသသည်ပြင်းထန်တတ်၏ညူဆူသောစိတ်ကိုကအဘယ်သူစီး၍ခံနိုင်သနည်းထင်ရှားစွာဆုံးမပြစ်တင်ခြင်းသည်တိတ်ဆိတ်စွာချစ်ခြင်းထက်တာ၍ကောင်း၏အဆွေခင်မွန်းသည်ဒံပေးသောအခါသစ္စာဆောင်လျက်ပေ၏ရန်သူမူကားနန်းသောအခါလှဲ့စားတတ်၏စာ၍ဝါသောသူသည်ပြားလက်ပုကိုပင်ညင်းပယ်လိမ့်မည်မွတ်သိပ်သောသူမူကားခါသောအရာကိုချို့သည်ဟုထင်တတ်၏မိမိနေရာကိုစွန့်၍လဲသောသူသည်မိမိအတိုက်ကိုစွန့်၍လဲသောငှက်နှင့်တူ၏နတာစီနှင့်နတာရည်သည်ရှင်လန်းစေတကယ်သို့ကြည်ညိုသောစိတ်နှင့်အကြံပေးတတ်သောအဆွေခင်မွန်း၏ချစ်ဖွယ်သောလက္ခဏာသည်ရှင်လန်းစေတတ်၏ကိုယ်အဆွေခင်မွန်းနှင့်အဘ၏အဆွေခင်မွန်းကိုမစွန့်နှင့်အမှုရောက်သောကာလ၌ညီအကိုအိမ်သို့မသွားနှင့်ဤသောအိမ်ဤချင်းသည်ဝေသောညီအကိုထက်တာ၍ကောင်း၏ငါသာပညာရှိလောကဲ့ရဲ့သောသူ၏စကားကိုငါခြေနိုင်အောင်ငါစိတ်ကိုရှင်လန်းစေလောတမာတတိရှိသောသူသည်အမှုကိုမျှော်မြင်၍ပုန်းရှောင်လျက်နေတတ်၏ညံတိန်သောသူမူကားအစဉ်အတိုင်းသွား၍အမှုနှင့်တွေ့တတ်၏မကြွမ်းသောသူအတွက်အမျိုးပြတ်သောမိမအတွက်အာမခံတတ်သောသူသည်အဝတ်အစရှိသောဥစ္စာတစ်စုံတစ်ခုကိုပောင်ထားစေနနက်စောစောထ၍မိမိအဆွေခင်မွန်းကိုကျဲ့သောအတန်နှင့်ကောင်းချီးပေးသောသူသည်ကျိန်ဆဲခြင်းကိုပြုရာရောက်၏ရန်တွေးတတ်သောမယားသည်မိုးသည်စွာရွာသောနေ၌အဆက်ဆက်ကြသောမိုးပေါက်နှင့်တူ၏ထိုမိမကိုတိန်ထားသောသူသည်လေကိုတိန်ထားသောသူနှင့်တူ၏လက်ရလက်၌လိန်သောနတာစီကိုဝှဲ့၍မထားနိုင်တန်ကိုတန်ဖြင့်ထက်စေတကယ်သို့လူသည်အဆွေခင်မိုး၏မျက်နာကိုထက်စေတတ်၏သင်္မောတဖန်ပင်ကိုစောင့်သောသူသည်သင်္မောတဖန်သည်ကိုစားရ၏ထိုနည်းတူသခင်အမှုကိုစောင့်ရွက်သောသူသည်ဂုံအသက်ရေကိုရတတ်၏ရေ၌လူမျက်နာချင်းတူတကဲ့သို့လူတယောက်နှင့်တယောက်စိတ်သဘောတူကြ၏မရဏနိုင်ငံနှင့်အဘဒုံနိုင်ငံသည်အလိုမပြည့်စုံတကဲ့သို့လူတို့မျက်စိသည်အလိုမပြည့်စုံတတ်ငွေစစ်စရာဖို့မရှိ၏ရွှေစစ်စရာဖို့မိဖို့ရှိ၏လူကိုစစ်စရာဖို့သူတပါချီးမွမ်းခြင်းရှိ၏မိုက်တော်သူကိုစပားနှင့်အတူဆုံ၌ကြည်ပွေးနှင့်ထောင်းတော်လဲမိုက်တော်သဘောမထွက်တတ်
တေဤသောစုအကြောင်းတို့ကိုသိခြင်းကကြိုးစားလောနွားစုတို့ကိုလည်းစိစိကြည့်ရှုလောစီးစိန်သည်အမြဲမတည်တတ်ရှင်ဘရင်ဤစီးစိန်တော်လဲလူမျိုးအစဉ်အဆက်မတည်တတ်မြက်ပင်ပေါက်တတ်ဤပြိုးပင်လဲထင်ရှားတတ်ဤတောင်ရအသီးကိုလဲသိမ့်ရဤသိုးတငယ်တို့သည်တင်ဝတ်စရာဖို့စိတ်တို့လဲမြေအဖိုးကိုဖြည့်စရာဖို့ဖြစ်၏။တင်စားစရာဖို့အိမ်သူအိမ်သားစားစရာဖို့ကြုံမိမများကိုကြွေးစရာဖို့စိတ်နှုတ်လောက်လိမ့်မည်။နှုတ်ကပတ်တော်ကိုဈာနာခံယူပြီးဝိညာဉ်ခွာများရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဝရဘုံမှထုတ်ဝေသောခွာပေးဆောင်ဝေလီများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်။မာယူလိုပါက39 85 298 11ဆက်သွယ်မာယူနိုင်ပါတယ်။ရစီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။